The darkest nights produce the brightest stars. အမောက်ဆုံးညတွေဟာအတောက်ပဆုံးကြယ်တွေကိုမွေးထုတ်ပေးတယ်တဲ့ဘဝမှာအကောင်အဆိုးအတက်ကြဆိုတာတလှည့်စီသွားနေတယ်ပေးဆက်ခဲ့ရတာတွေရှိတဲ့အတွက်ရရှိခဲ့တာလေးတွေအပေါ်ပို့တန်ဖိုးထားတတ်လာတယ်မကြာခဏထိုးနှက်ခံရတဲ့အခါနောက်တစ်ချိန်အတွက်ဘယ်လိုကာကွယ်ထားရမလဲသိလာတယ်ခွဲခွာရတာတွေများတော့အတူရှိနေခြင်းလေးတွေကိုပို့ချစ်တက်လာတယ်ကိုမျှော်မှန်းထားတာတွေမဖြစ်လာတတ်တော့နောက်တစ်ချိန်အဆိုးကိုရင်ဆိုင်နိုင်တဲ့တတိတွေအလိုလိုရှိလာတယ်ဒီနီးလန့်နဲ့ကြိုးစားလို့မဖြစ်နိုင်တော့တာကိုသိတဲ့အခါနောက်တနည်းနဲ့ကြိုးစားဖို့ရှာဖွေသင်ယူတတ်လာတယ်။နာမကျန်းဖြစ်ဘူးတော့မှသွားနိုင်လာနိုင်လှုပ်ရှားနိုင်တဲ့ဘဝအခြေအနေလေးကိုကျေးဇူးတင်လာမိတယ်။ဘဝဟာအချို့အချင်းအဖန်အခါအကုန်ပေးတယ်။ရယူတတ်ရင်တော့သင်္ကန်းစာရေးကြည့်ပဲ။ဘဝဆိုတာမသိမချင်းတက်နေရတဲ့အကြောင်းတစ်ခုပဲ။တကယ်တော့လေကိုချစ်တဲ့မိတ်ဆွေတွေရဲ့စပွဲပေါ်ကထမင်းတပွဲရဲ့အိမ်အမိုးအောက်ကနေရာလေးတစ်ခုရဲ့နဲ့ဘဝကိုကျင့်တတ်နိုင်မယ်ဆိုရင်ပြည့်စုံတယ်လို့ပြောနိုင်ပါတဲ့ဘဝဆိုတာလည်းခဏလေးပါဘဝတွေကအချင်းအရာများကလည်းကောင်းတာပဲဖြစ်ဖြစ်ဆိုးတာပဲဖြစ်ဖြစ်ခဏလေးနဲ့ပျောက်ကွယ်သွားတတ်ကြတာကြည့်ပါဒါကြောင့်အလွယ်တကူစိတ်မညစ်ပါနဲ့ဘလို့အပ်တဲ့လောဘတွေမထားပါနဲ့ခဏဆိုတဲ့အရာတွေအတွက်စိတ်နှလုံးချုံချုံကြအောင်ပူပန်မနေပါနဲ့ဘဝမှာအမောင်ဆုံးညတွေရှိနေခဲ့မယ်ဆိုရင်တော့အလင်းဆုံးကြယ်လေးတစ်ပွင့်ဖြစ်အောင်ကြိုးစားနိုင်တဲ့အခွင့်အရေးရှိသေးကြောင်းတတိပြုစေချင်ပါတယ်မိုဟောစီ2016ဒီဇင်ဘာ